ကျမ်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာမနေ့ကလူနာသစ်488ဦးတွေ့ရှိခဲ့ပြီးစုစုပေါင်းကူးစက်ခံရသူ 33,500 ကျော်သေဆုံးသူက 2,969 ဦးရှိသွားပြီဖြစ်ပါတယ်။ကမ္ဘာတဝန်းမှာတော့လက်ရှိအချိန်အထိကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ 68 သန်းနီးပါးရှိနေပြီဖြစ်ပြီးသေဆုံးသူက 2 သန်းကျော်ရှိနေပါတယ်။ဒီတော့တွင်အိန္ဒိယနိုင်ငံက COVID-19 ကာကွယ်ဆေးကိုအိန္ဒိယဘူတန်နိုင်ငံကိုမနေ့ကစတင်ပို့ဆောင်လိုက်ပြီးဖြစ်ပါတယ်။မြန်မာ၊ဘင်္ဂလားဒေ့ရှ်၊နီပေါ်နဲ့မော်လ်ဒိုက်နိုင်ငံတွေကိုလည်းအစိုးရခွင့်ပြုချက်အရဆက်ပြီးတင်ပို့မှာဖြစ်တယ်လို့အိန္ဒိယကျန်းမာရေးဝန်ကြီးဌာနကပြောပါရယ်။အိန္ဒိယဆေးကုမ္ပဏီတွေဟာကမ္ဘာပေါ်မှာရှိတဲ့ကာကွယ်ဆေးအားလုံးရဲ့တဝက်ကိုထုတ်လုပ်နေတာဖြစ်တယ်လို့အိန္ဒိယဆေးဝါးအဖွဲ့ရဲ့ပြောဆိုချက်အရသိရပါရယ်။မြန်မာအိန္ဒိယတရုတ်နိုင်ငံမှာတော့လူ15သန်းကိုကာကွယ်ဆေးထိုးပေးခဲ့ပြီးဖြစ်တယ်လို့တရုတ်အမျိုးသားကျန်းမာရေးဌာနကပြောပါရယ်။ဒါပေမဲ့ February 17ရက်မှာစတင်မဲ့တရုတ်လူနာနှစ်သစ်ကူအယောက်မှာပြည်သူသန်း50ကိုထိုးပေးနိုင်မယ်ဆိုရက်မူလရည်မှန်းချက်ကိုမရောက်ခဲ့ဘူးလို့ဆိုပါရယ်။အခုချိန်ထိကမ္ဘာပေါ်မှာကာကွယ်ဆေးအများဆုံးထိုးပေးနိုင်တဲ့နိုင်ငံကအမေရိကန်နိုင်ငံဖြစ်ပြီးဒုတိယကတော့တရုတ်ပြည်နဲ့ဗြိတိန်နိုင်ငံဖြစ်ပါရယ်။ဒီတော့တွင်မှာပဲတရုတ်နိုင်ငံကကာကွယ်ဆေးထုတ်လုပ်တဲ့ Sinovac, Sinopharm နဲ့ CanSinoVio ကုမ္ပဏီတွေဟာကမ္ဘာကျန်းမာရေးအဖွဲ့ WHO ကအတိအမှတ်ပြုထားတဲ့တကမ္ဘာလုံးဆိုင်ရာ COVAX အဖွဲ့ကြီးကိုဝင်ရောက်ခွင့်လျှောက်ထားလိုက်ပါတယ်။ဒီအဖွဲ့ကကမ္ဘာပေါ်ကချမ်းသာတဲ့နိုင်ငံတွေတွင်မကပဲစီးရဲတဲ့နိုင်ငံတွေအပါအဝင်နိုင်ငံအားလုံးမှာ COVID-19 ကာကွယ်ဆေးရရှိရေးအတွက်အစိုးရနဲ့ကာကွယ်ဆေးထုတ်လုပ်သူတွေကြားဆက်သွယ်ဆောင်ရွက်တဲ့အဖွဲ့ဖြစ်ပါတယ်။ရုရှားနိုင်ငံကထုတ်တဲ့ Sputnik V ကာကွယ်ဆေးကိုထုတ်လုပ်ဖို့စာချုပ်ချုပ်ခဲ့တဲ့နိုင်ငံခြားကုမ္ပဏီတွေကနေတစ်နှစ်ကိုကာကွယ်ဆေးအလုံးရေတန်း350နီးပါးထုတ်လုပ်ပေးနိုင်မှာဖြစ်တယ်လို့ရုရှားစက်မှုဝန်ကြီးကပြောကြားလိုက်ပါတယ်။တစ်ချိန်တည်းမှာပဲလက်ရှိထုတ်ပြန်ထားတဲ့လက်ညွန်ချက်တွေကို short ချလို့မဖြစ်ဘူးလို့အမေရိကန်ကူးစက်ရောဂါထိန်းချုပ်တိုက်ဖျက်ရေးအဖွဲ့ CDC ရဲ့ညွှန်ကြားရေးမှူးအသစ်ဒေါက်တာရိုရှယ်ဝီလန်စကီကမနေ့ကပြောလိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးခရီးသွားလာမှုဆိုင်ရာကန့်သတ်ချက်တွေကိုဖြေလျှော့ပေးတာတွေမလုပ်သင့်သေးပဲလိုအပ်ရင်ထပ်ပြီးတင်းကျပ်ဖို့လည်းသူကပြောပါတယ်။အမေရိကန်နိုင်ငံတဝန်းမှာဒီကနေ့အထိလူ4သိန်းသေဆုံးခဲ့တာကိုကြည့်မယ်ဆိုရင်ဒီအချိန်ဟာပြည်သူတွေကိုနိုင်ငံတကာခရီးတွေသွားချဖို့စုဝေးချဖို့တိုက်တွန်းအားပေးရမယ့်အချိန်မဟုတ်ဘူးလို့လည်းဆိုပါတယ်။ဗိုင်းရပ်စ်မျိုးရိုးဗီဇအသစ်ကိုတွေ့နေတဲ့အချိန်မှာကာကွယ်တားဆီးရေးတွေကိုနှစ်ဆတိုးလှုပ်ဆောင်ရမှာဖြစ်တယ်လို့လည်းပြောပါရယ်။ဂျာမနီနိုင်ငံမှာတော့ဝန်ကြီးချုပ်အန်ဂျလာမာကယ်နဲ့နိုင်ငံရင်းပြည်နယ်16ခုကဝန်ကြီးချုပ်တွေတွေ့ဆုံပြီး COVID-19 နဲ့ပတ်သက်တဲ့ကန့်သတ်ချက်တွေထပ်မံထုတ်ပြန်ဖို့မနေ့ကဆွေးနွေးခဲ့ကြပါရယ်။ဆွေးနွေးခဲ့ကြတဲ့အထက်မှာအများပြည်သူသုံးသယ်ယူဖို့ဆောင်ရည်နေရာတွေနဲ့ဈေးဆိုင်တွေကိုတွားတဲ့အခါနှာခေါင်းဆီးတွေမဖြစ်မနေတက်ဆင်အသုံးပြုကြဖို့လိုအပ်ရင်အိမ်ပြင်မထွက်ရအမိန့်ထုတ်ပြန်ဖို့နဲ့မိမိတို့နေအိမ်တွေကနေပဲအလုပ်တွေပုံမလုပ်ကင်ကြဖို့အစားတဲ့အချက်တွေပါဝင်ပါတယ်။ပြင်သစ်ကျန်းမာရေးဝန်ကြီး Olivia Viren ကလည်းအိမ်မှာအလွယ်တကူချုပ်လုပ်တဲ့နှာခေါင်းဆီးတွေဟာအပြည့်အဝလုံခြုံစိတ်ချမှုမရှိဘူးလို့မနေ့ကပြောလိုက်ပါတယ်။နော်ဝေးနိုင်ငံမှာတော့ Pfizer BioNTech ကုမ္ပဏီကထုတ်တဲ့ COVID ကာကွယ်ဆေးကိုလက်တလောထိုးနိုင်ခဲ့တဲ့အသက်အရွယ်ကြီးသူ23ဦးသေဆုံးခဲ့ရမှုကိုဆရာဝန်တွေကစုံစမ်းစစ်ဆေးနေပါတယ်။ကာကွယ်ဆေးကြောင့်တည်ဆုံးရတယ်ဆိုတဲ့သက်သေအထောက်ထားတော့မတွေ့ရဘူးလို့ဆိုပါရယ်။ဒီတော့တွင်မှာပဲအင်္ဂလန်မှာ COVID-19 ရောဂါကူးစက်ခံခဲ့ရတဲ့လူနာ3ပုံတစ်ပုံဟာတခြားရောဂါတွေနဲ့ဆေးရုံထပ်တက်ကြရတာတွေ့ရတယ်လို့သုတေသနပြုချက်တစ်ခုကဆိုပါရယ်။အဲ့ဒီဆေးရုံကိုပြန်ရောက်လာသူတွေထဲမှာနှလုံး၊ကြောက်ကပ်၊အသည်းနဲ့တခြားခန္ဓာကိုယ်အစိတ်ပိုင်းတွေမှာရေရှည်ပျက်စီးမှုတွေတွေ့ရတယ်လို့ဗြိတိန်ကျန်းမာရေးသုတေသနပညာရှင်တွေကပြောပါရယ်။ဗြိတိန်မှာသေဆုံးသူ3နီးပါးရှိလာပြီးဒါဟာဥရောပတိုက်မှာသေဆုံးသူအများဆုံးနဲ့ကမ္ဘာပေါ်မှာတော့အမေရိကန်၊ဘရာဇီး၊အိန္ဒိယနဲ့မက္ကဆီကိုနိုင်ငံပြီးရင်ကိုရိုနာဗိုင်းရပ်စ်ကြောင့်ပြစ်စမမြောက်သေဆုံးမှုအများဆုံးနိုင်ငံဖြစ်နေပါတယ်။ဒီတော့တွင်မှာပဲအာရှပစိဖိတ်ဒေသမှာရှိတဲ့ပြည်သူတန်း350ကျော်ဟာကိုရိုနာဗိုင်းရပ်စ်နဲ့ဆက်နွယ်ပြီးအလုလက်မဲ့ဖြစ်မှုနဲ့ကုန်စည်နှုန်းကြီးမြင့်မှုတွေကြောင့်အစာအာဟာရငတ်မုတ်ခေါင်းပါမဲ့အန္တရာယ်ကိုရင်ဆိုင်နေရတယ်လို့ကုလသမဂ္ဂအဖွဲ့အစည်းတွေကပြောပါရယ်။ကုလအဖွဲ့၄ဘွဲ့ရဲ့ထုတ်ပြန်ချက်အရကိုရိုနာဗိုင်းရပ်စ်ကြောင့်လူသန်းပေါင်း1900ဟာကျန်းမာရေးနဲ့ပြည်စုံစွာစားတောက်နိုင်ခြင်းမရှိဘူးလို့ဆိုပါရယ်။ကမ္ဘာလူဦးရေထဲကသန်း900နီးပါးအာဟာရချို့တဲ့နေရာမှာတဝက်ကျော်ကအာရှတိုက်ကဖြစ်တယ်လို့ဆိုပါရယ်ရှင်။